ငါနာဘုံဒီမကြသေးမကြသေးသေး၍ငါတဲခေါမို့ကြီးစံမဖောက်သေးသေး၍ငါဒီဘတော်မှလက်နဲ့မချသေးဘူးဟိုမဖြစ်သေးဘူးဆိုပြီးကမှရှေ့ကတပည့်တွေကိုပေးတည်ခိုင်းတာတွေတချို့တော့အတ္တသမားကြီးလည်းဒါတွေကိုစဉ်းစားသင့်ပြီလို့ကိုယ်အနေနဲ့ယူဆတယ်ပေါ့နော်မင်္ဂလာပါ။ဟုတ်မင်္ဂလာပါ။မင်္ဂလာပါကြီး။ဒီတစ်ခေါက်မှာလဲဒါကျွန်တော်တို့အားလုံးမျောလင့်တောင်းတနေကြတဲ့အောင်မြင်မှုအကြောင်းပေါ့နော်။ဒါတောင်ပိုင်းကအောင်မြင်မှုအကြောင်းအခုဆိုရင်ဘုံမှုတောင်ပိုင်းမင်းသား။တောင်ပိုင်းမင်းသား။တောင်ပိုင်းနဲ့ပတ်သက်ဘုံမှုပဲမေးမယ်ပေါ့နော်။အဲဒါကြောင့်ဒီအကြောင်းကျွန်တော်တို့တင်ဆက်ကြမယ်။အခုတိတိလောက်ပေါ့နော်ပြောပြပေးပေါ့နော်။အဓိကတော့ကျွန်တော်တို့ဒါဒီရှမ်းမြောက်တို့ကချင်တို့အဲပြီးရင်ကရင်ပြီးရင်ရခိုင်ကရင်ဒီအဲ့လိုမျိုးပေါ့နော်။တနေရာပြီးတနေရာမှာကျွန်တော်တို့ဖွဲ့တွေကတမျိုးပြီးတမျိုးသိန်းတာတွေစကန်းတွေသိန်းတာတွေတောက်လျှောက်လုပ်နိုင်ခဲ့တဲ့အခါမှာအဲ့လိုအကြောင်းတော်လံပြည်သူတွေရပါတော့ဒီကရင်ဘက်ကတောင်ပိုင်းဘက်ပေါ့နော်တိတ်အားမရကြဘူးဆိုဖြစ်ကြတယ်ပေါ့နော်အပြစ်တွေတင်ကြတယ်ပြောကြတယ်ပေါ့နော်အဘာကြီးလုံနေကြတာလဲဘာလို့မရသေးတာလဲဘာလို့မပါတာလဲဒါမျိုးတွေပြောကြရှိအဲအဲ့ဥစ္စာကိုဒါဒီတောင်ပိုင်းအဖွဲ့တွေရပါတော့တလင်းအဖွဲ့တွေပူပေါင်းအဖွဲ့တွေကဒီ၃ကားနဲ့စဖွင့်ပလိုက်စဖွင့်လိုက်ပြီးတော့နောက်ဆုံးဟိုမှာ၅မိနစ်ဖလူတွေပါတယ်ဟာဘုံမလုံးလဲပြောလားနာမည်တွေပါလိကြီးအခုဇက်တိုက်ဆိုလို့အခုကြိုက်တုံဆိုလဲပါလာပြီပေါ့နော်အဲကြတော့အာတောင်ပိုင်းကအားရကြအချင်းနေတွေဇက်တိုက်ဖြစ်လာပြီဆိုပြီးတော့ပြောလို့ရပြီပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ဒီကြိုက်တုံမှာဖြစ်တဲ့ဒီကိစ္စနဲ့ပတ်သက်ဘုံသိတဲ့လောက်ပြောပြပေးပေါ့အဲ့တော့ဟောပေါ့ပြည်သူတွေကတို့တစ်ခါဒီမှာပဲဒီညီလေးတို့စီမှာပြည်သူအမှငါတို့တန်မှာပဲတစ်ခါပြောဘူးတယ်ပေါ့နော်ပြောဘူးတယ်မြောက်ပိုင်းကအဖွဲ့တွေဒီလိုမျိုးဟိုဟာတွေဖြစ်နေချိန်မှာအားမရဘူးပေါ့နော်အားမရလို့ဒီတောင်ပိုင်းဖွဲ့ကဘာလုပ်နေလဲဆိုပြီးတော့မှမေးကြတဲ့ချိန်မှာကိုတို့ဒီမှာပြောခဲ့တဲ့စကားလေးတခွန်းရှိတာပေါ့နော်။တောင်ပိုင်းကခဏလေးဆောင်းမှာစပားရိတ်ချင်းလေးဆောင်းနေလို့ပါဆိုတော့စကားလေးရဲ့အဲဒီမှာကြိုတင်ပြီးတော့အရေးမွက်လေးထည့်ပြီးတော့ပြောလိုက်သေးတယ်ပေါ့နော်။အဲဒီ3-5နဲ့ဆက်ဖွင့်ပြီးတော့မှအဲမနေ့ကဆိုလို့ရှိရင်ဟိုကြိုက်တုံဖြူဟာပေါ့။နော်ကြိုက်တုံဖြူဟာကိုရလိုက်ဖြူဟာရလိုက်တော့အဲဘာလဲဆိုရိုးရိုးဖြူဟာမဟုတ်ဘူး။ဟဲ့ပေါ်သူကြည့်ပဲလားဆိုလို့ပေါ့စားလေးနဲ့ပါဗျာဆိုလို့ပဲเนาะအဲဖြူဝမှုသားလေးနဲ့ပါအစာသွတ်လေးဖြူဝမှုသားလေးနဲ့အစာသွတ်တာကသူကဂုံးမော်တင်ထားတာဂုံးမော်တင်တာလေးရင်သာပဲသူကအထဲထဲမှာတက်မှမှုအစာသွတ်ထားတာအစာသွတ်မဟုတ်ဘူးအဲဒီဟိုလေးပေါ့ဖြူဝမှုသားလေးနဲ့ပါပေါ့အဲ့တော့ဒီကောင်ကဒီကြိုက်တုံဖြူဟာကပြောရမယ်ဆိုရင်ညီလေးကဟိုဖလူတော့ကသူတို့ဘောမ channel တွေရေးကြတယ်။ဟုတ်။အဲတခြားနေရာကိုစစ်ကူသွားနေလို့။ဘာညာဆိုအကြိုက်တုံကဘူးထက်လိန်အောင်ပါလားစစ်ကူသွားနေလို့။စစ်ကူသွားနေရောဟုတ်ကလား။သွားနေလို့ဆိုမှအချင်းဖမ်းပြီးရဲ့ကောင်တွေကိုပြောင်းမယ်။အဲပြောင်း။ဟို60ကျော်လောက်ဗျော်မှုပါပေါ့နော်။60ကျော်လောက်ဒါအရှင်ဖမ်းမိထားပါ။အရှင်ကိုပဲ60ကျော်။ဟုတ်တယ်။အရှင်ကိုပဲ60ကျော်။အရှင်60ကျော်ဖမ်းမိထားပြီးတော့အဲ तू ကဒီဟိုပါပေါ့3-5ဆိုလို့ရှိရင်ဟိုကလုတ်ပြီးတော့မှအဲဒီအာနာသိပြီးမှခန်းစစ်စားပြင်တာ။ဩခန်းစစ်စားပြင်တာ။အဲ့ဒီဟာက3နှစ်နော်။3နှစ်ပြင်ခဲ့တဲ့ခန်းစစ်ကနိုင်ဝဲလောက်နဲ့ခဏလေးနဲ့ကြာသွားတယ်ပေါ့နော်။ကြာသွားတယ်။ဒီတိုက်တုံပြူပါဆိုလို့ရှိရင်ဟိုလောင်းလောင်းကိုရေဟိုအရင်တည်းကလောင်းလောင်းကိုရေပြင်ပြူဟာကုန်းအဲပြူဟာကုန်းကျင်းနေတူပါလေလို့တော့ပြူဟာကုန်းကလည်းဒီလိုတိုက်တုံမျိုးတွေကနေညီလေတက်သွားလို့ရှိရင်အဲကိုရေကျိတ်တို့ပါတို့သွားတဲ့လမ်းပေါ့ဟုတ်ဟုတ်အဲဒီအဲ့ရနေပြီးတော့ဒီဘက်ကိုကွန်ကရစ်ဘက်ကိုပတ်ထွက်လာလို့ရှိရင်ဒီကွန်ွယ်တို့ပါတမိုင်ကုန်းတို့ပြန်ပေါက်တယ်ဟုတ်အဲအဲ့လိုပတ်ပြီးလာလို့ရှိရင်အဲ့ဒီဗျူဟာကုန်းသူကဘေးမှာကားလိုင်းနဲ့ရှိရဟုတ်ကားလိုင်းနဲ့ရှိရပြီးတော့ဟိုဘက်ချမ်းမှာဆိုလို့ရှိရင်ဒီချောင်းကူးတရားတစ်ခုရှိရအပြင်အောက်မှာဆိုလို့ရှိရင်ကိုအာဝါဒေးတွေပါလို့တဲ့ queen ဂလုံးသွားဆွဲခဲ့မှုသိတယ်အာဝါဒေးတွေပါလို့တဲ့ queen အဲ့အောက်ထဲမှာဒီဘားနေလမ်းလျှောက်ဆင်းလိုက်လို့ရှိရင်ရောက်တယ်ပေါ့နော်အပြင်သူ့ရဲ့ဟာဝါကဘာလဲဆိုဟိုဘက်မှာဆိုလို့ရှိရင်အဲ့နန်နမိတ်ဆက်နေမြေကသူကဗျူဟာကနေနည်းနည်းလေးဆင်းလိုက်တာနဲ့ဟိုဘက်မှာဆိုလို့ရှိရင်ဟို2023 BG 2023ရှိရဟုတ်2023ရှိရအဲ့လိုမျိုးပေါ့နော်ဘာလောက်မှမကွာဘူးအဲ့ဘလောက်မှမကွာဘူးအဲ့လိုမျိုးပေါ့နော်အဲ့ဒီအင်အားတွေစုဖွဲ့ထားတဲ့နေရာပေါ့နော်အများကြီးရှိတဲ့နေရာအများကြီးရှိတဲ့နေရာပေါ့အဲအများကြီးရှိတဲ့နေရာပေါ်မှာအဲဒီ60ကျော်ကအဲသူကကြိုပြီးတော့မှအစီစဉ်ထားတာဩစီစဉ်ထားတာအလံမြူထောင်လိုက်တာလို့သိရတော့ဩဩအလံမြူထောင်လိုက်တယ်ဆိုတော့အဲ့တော့ဒီကိုတို့ကဟိုဘက်စကားဆောက်လေပေးကြည့်တဲ့ message ကပါလဲဆိုတော့အလံမြူထောင်လိုက်ခြင်းအပြင်အ ਨੇ သုံးတော့မင်းအသက်ရှင်ဝင်တော့ရသေးတယ်ရတယ်ဟုတ်လားအသက်ရှင်ဝင်တော့ရသေးတယ်ဟုတ်ပြီးတော့ကြိုက်တုံမြူဟာကိုဝိုင်းထတာက45ကျော်ပါတယ်။ဩ45ကျော်ပါတယ်။ဒါစစ်မှာစိတ်ရှိတီးခံခြင်းရဲ့
အောင်မြင်မှုရလက်ပေါ့နော်ရလက်ပေါ့ဟုတ်ဟုတ်ဟုတ်လားအဲ့တော့ကိုယ့်ဘက်ကအထီးမနာဘူးသူတို့ဘက်ကလည်းအထီးမနာဘူးအဖြတ်ခံထားရတာပေါ့အဲ့အဲ့အဲ့ဆိုလိုချင်တာအဲ့ဒါပေါ့နော်အဲ့တော့စခန်းတစ်ခုကိုကိုတို့ကတိုက်မယ်စာဥပ viewer ဆိုလို့ရှိရင်လည်းဒီ viewer မှုဦးစီးထားတဲ့နေရာကြီးကဘာပဲဖြစ်ဖြစ် तू ကခံစစ်ကိုတော့ तू တတ်နိုင်တော့သူ့ရဲ့ဆွမ်းဘက်ကသူ့ရှိတဲ့အုံနောက်ညံနဲ့စဉ်းစားပြီးတော့ तू အခိုင်အမာခံစစ်ကြီးတော့လှုပ်ထားမှာပဲလှုပ်မှာပဲ viewer အဆင့်ဆိုတဲ့အတွက် तू ကပို့ပြီးတော့အဆက်အသွယ်တော့ကောင်းအောင်ပဲလှုပ်ထားမှာပဲအဲ့တော့အဲ့ဒီဟာမှာ तू ကတို့တော်လိုင်းအင်အားစုတွေကလည်းပို့ပြီးတော့မှ तू တဲ့ပို့ပြီးညံပြေးတာကဘယ်လိုလဲဆိုတော့သူတို့ရေရနိုင်တဲ့နေရာတို့နော်ဈေးွယ်ထွက်လို့ရတဲ့နေရာတို့ဟုတ်ဟုတ်လားမင်းပြီးတဲ့ရိတ်ခါနဲ့စားကွာစားမင်းဘယ်လောက်စားနိုင်မလဲဘယ်လောက်စားနိုင်မလဲစားရေမရှိပဲနေလေမင်းဘယ်လောက်နေနိုင်မလဲဆိုတဲ့ဟာကိုသူတို့အရန်ရေတွေပါကြိုးပြီးခတ်ထားမယ်ညီလေးဟုတ်ဟုတ်ကြိုးပြီးခတ်ထားပဲမယ်သူတို့ဒီရက်တလောက်ပဲတောင်းခံနိုင်တာဖြစ်တဲ့အတွက်သူတို့စားပြီးတော့ဝင်တိုက်တိုက်ချင်းမှာပဲဗျူဟာမှုဦးစီးပြီးတော့အလံမြူထောင်လိုက်တာပေါ့နော်အလံမြူထောင်လိုက်တယ်အဲ့တော့ဒါအလံမြူထောင်လိုက်တဲ့ဟာကလည်းနှစ်ဦးနှစ်ဖက်လုံးတော့အကျိုးရှိရဟုတ်ဟုတ်ကျိုးရှိဒါပေမဲ့နောက်တစ်ခုကျတော့ဘာလဲဆိုတော့လှုပ်ရှားသွားလာနေရနေပြောမှာသူတို့ viewer တစ် viewer လုံးချီတက်နေချီတက်နေ viewer မူကသူ့ဟိုဝိုင်းနဲ့စစ်ကိုခင်းချင်းပြောမှာ line နဲ့ထိုးပြီးပြောမှာချီတက်နေချီတက်နေချိန်မှာ online အင်အားစုကပိတ်ဆို့ပြီးတော့ညှက်တိုက်လို့မဖြစ်မနေတက်ကွင်းနဲ့ရောက်နေလို့ဆိုပြီး viewer မူကအလံမြူထောင်လိုက်တာမဟုတ်ဘူးဟုတ်ဟုတ်သူအခိုင်အမာစခန်းကြီးကနေပြီးတော့မှချိုးတင်စီစဉ်မှုနဲ့အလံမြူထောင်လိုက်တာဟုတ်ဟုတ်အဲ့ဒီဟာကလည်းအနှစ်သာရဘာလဲဆိုတော့ main online လက်အောက်ကလူတွေကဒီကာနယ်ဆိုတဲ့အစ်စ်နေတော်မှာပဲဆက်ပြီးမလှုပ်ချင်တော့မလှုပ်ချင်တော့မလှုပ်ချင်တော့တောင်းနေသိနေပြီเนาะအဲ့တော့ထုတ်ဖို့ပြီးမပြောတာပဲရှိရဲသူတို့အပေါ်မှာ push လုပ်ထားတဲ့ဟာတွေရှိမယ်เนาะဒီဟာတွေပြီးနောက်ွယ်ရမိသားစုအကြောင်းအရာတွေသူတို့မှာရှိနေတာဖြစ်တဲ့အတွက်ဒီနေ့ဒီလိုပါလာတဲ့ viewer မှုကြတော့လေနည်းနည်းလေးကိုတို့ဘက်ကဟိုစဉ်းစားပေးရမယ်ဆိုတဲ့ဟာလေးပေါ့เนาะဒီဟာကသုံးပန်းတယောက်ထက်ဆိုင်တော့ तू ကတော့နည်းနည်းလေးတော့ကျိုးစိုးသိနေအေးပေါ့ဟောဖြစ်တယ်ဒါမျိုးတွေဖြစ်တင်တယ်ပေါ့နော်ဖြစ်တင်တယ်ဘာဖြစ် तू ကလည်းတော်လှန်ရေးဘက်မှာတစိမ့်တဒေတာတော့ तू ပါနေလိမ့်မယ်လို့ထင်တယ်ပါပါပဲနော်ပါနေလိမ့်မယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့အဲဒီကမင်းတို့ခံချကြအောင်ကွာဆိုပြီးကမှ तू တည်နိုင်တော့တဲ့အချိန်ကြာကမှ तू အသက်ခံတော့မယ့်အချိန်ကြာကမှအလံမြူထောင်းရင်လည်းရသေးတယ်ရသေးတယ်ဒါပေမဲ့ तू ကကြိုတင်စီစဉ်ပြီးတော့မှရဲဘော်အယောက်60ဆိုလို့ရှိရင်လူကြီးကတွက်တာအယောက်60လိုပဲတွက်တာအဲ့ရောက်60လာတာကိုမိခိုပြီးတော့မှနောက်မှစားတော့နေရတဲ့မိသားစုတွေဟုတ်လားဟုတ်တယ်အိမ်တော်တွေအယောက်30ပိုင်းမိသားစု30ကိုဒီဗျူဟာမှုကယ်လိုက်နိုင်ခြင်းပဲဟုတ်တယ်နော်ဟုတ်တယ်အသက်တည်ဆုံးတော့ကယ်လိုက်နိုင်ခြင်းပဲအဲ့တော့ညီလေးလည်းတော်လိုင်းအတွက်ညီလေးကအုတ်ရှက်တဲတဲ့ဝင်ပဲဟုတ်တယ်ကိုလည်းအုတ်ရှက်တဲတဲ့ဝင်လူတိုင်းကတော်လိုင်းမှာအုတ်ရှက်တဲတဲ့ဝင်စကားစကားကောင်းနေလေမင်းအောင်လိုက်အတွက်အုတ်ရှက်တဲတဲ့ဝင်ပဲဟုတ်တယ်ဒါပေမဲ့ဟိုဖျားပြင်းမဲ့အုံနဲ့ဟိုဖျားတီဆောင်းမဲ့ဒီအုတ်နဲ့ဟိုအုတ်ကူဆောင်းမဲ့အုတ်နဲ့တော့မတူဘူးမတူဘူးဒါအုတ်ချင်းတော့တူတယ်မတူအုတ်တစ်ချက်တဲတဲ့ပွင့်မယ်ဒါပေမဲ့ကိုနောက်မှမိခိုနေတဲ့မိသားစုတွေကိုကဖျားသခင်ပဲဟုတ်တယ်သူတို့မိသားစုတွေတော့ဖျားသခင်ပဲသူတို့မိသားစုရဲဘော်ဆိုပေမဲ့လေရဲဘော်မင်းအောင်လိုက်တော့စစ်တိုက်ပေးနေအုတ်တစ်ချက်တဲတဲ့ပွင့်ဆိုပေမဲ့လေသူတို့မိသားစုတွေကသူတို့ကဟုတ်တယ်ကိုရော family ပဲဟုတ်တယ်ဟုတ်လားမိသားစုကဖျားသခင်ပဲဒီဖျားသခင်นี่တခုခုဖြစ်သွားပြီဆိုတာ ਨੇ ဒီမိသားစုကတော့ပြီဟုတ်တယ်ဘွားပြက်ပြီဘွားပြက်အဲ့လိုမဖြစ်အောင်လို့ဒါ viewer မှုကအဲဒီလိုမျိုးလှုပ်လိုက်ချင်းဖြစ်တယ်လို့ကိုယ်အနေနဲ့ယူဆတယ်အဲ့တော့ကျန်တဲ့လူတွေလည်းဟုတ်တယ်ဒီလိုမျိုးစိတ်တွေမွေးတင်တယ်ငါတော့မကောပဲနေပေါ့နော်ငါအနာဘုံကြီးမကြသေးသေး၍ငါတဲခေါင်မိုးကြီးစံမဖောက်သေးသေး၍ငါဒီဘတော်မှလက်နဲ့မချသေးဘူးဟိုကမဖြစ်သေးဘူးဆိုပြီးကမှရှေ့ကတပည့်တွေကိုပေးတည်ခိုင်းတာတွေတချို့သောအတ္တသမားတွေလည်းဒါတွေကိုစဉ်းစားတင်ပြီလို့ကိုအနေနဲ့ယူဆတယ်ပေါ့နော်အဲ့ပြီးတော့အဲ့မှာဟို399နဲ့ရှင်ပြီးပြောတော့399ခံစစ်ပြင်းတယ်ဆိုတာကဒီရဲမေတွေပြင်ရအော်ရဲမေတွေမိခိုးတွေဟုတ်တယ်မလားနောက်ချက်နေနောက်ချက်နေ395ကြီးကအာနာမဒီအာနာမသိငင်ကတည်းကလောက်ကိုင်းမှာရှင်တန်းဝင်နေတာဟုတ်တယ်ဟုတ်တယ်လောက်ကိုင်းမှာရှင်တန်းဝင်နေတာစာကဆက်နှစ်ကတော်တော်ကြာပြီလောက်ကိုင်းမှာရှင်တန်းဝင်နေအော်အဲ့တော့ဒီနောက်ကအာနာသိမှုဖြစ်စင်ကြမှာဒီစစ်တီတွေဟိုနောက်ချက်စစ်တီနည်းနည်းနဲ့ရဲမေတွေနဲ့ပေါ့နော်ဟုတ်ပြင်ထားတဲ့ခံစစ်မီခိုတာသမီးနဲ့ပြင်ထားတဲ့ခံစစ်သူကဒီလောက်မခိုင်မာလို့ကြသွားတယ်ဆိုတော့ဟာဒါလက်ခံလို့ရသေးတယ်ထားလိုက်အောင်ထားလိုက်အောင်ဟိုမှာခြေထဲမှာယောက်ျားသားတွေကြီးပဲယူဝါမှုကဦးစီးယူဝါမှုဦးစီးပြီးတော့ပြင်ထားတဲ့ခံစစ်ကခဏလေးနဲ့ဟိုဟာဖြစ်တယ်ဆိုတော့အဲ့တော့စိတ်တက်ကဘယ်လောက်ထိမင်းအောင်လိုက်တက်ကစိတ်တက်ကဘယ်လောက်ထိဂျိုရင်းနေပြီလဲဆိုတာကိုတို့အဲ့မှာသွားပြီးတော့
ဖော်ထုတ်လို့ရတယ်ပေါ့နော်ယူကဆိုရင်ဘုံကပြီးရင်သူကတွဲဘက်တွေရှိအောင်မယ်လေအရှိရောဆေးဆေးဆက်သွေးဘီအမဆေးဘူကြီးတယောက်ပါမယ်ဆက်သွေးဘူကြီးပါမယ်ဟိုဘီဘူကြီးပါမယ်ဟုတ်တယ်ပြီးရင်ဘလူတွေပါလာမလဲဆိုဒီတွဲထားတဲ့ဟိုတက်ကဒစိပေးကြီးတက်ကဒစိပေးဆိုတဲ့ပါမယ်ယူအာရန်နေပါမယ်ရန်ဒီပါမယ်ထောက်ဖို့ဟုတ်တော့ဘူတွေပါမယ်ထောက်ဖို့ပါမယ်အပြီးအမြောက်စကူပဲဖြစ်ဖြစ်ပြစ်ကူပဲဖြစ်ဖြစ်ပေါ့နော်လေရင်ပြစ်ကူပဲဖြစ်ဖြစ်ဟာ तू ကဖြွာမှုအဆင့်ဆိုတာဖြစ်တဲ့အတွက်တဲမှုထွက်တော့ပို့ပြီးတော့တောင်းခံရတာပို့ပြီးလွဲကူတယ်တေးကြတော့တေးကြတယ်သူ့ကိုဆိုပို့ပြီးတော့လှုပ်ပေးမှာပဲပေါ့နော်ပြီးရင်သူ့အနေထားကိုခုနပြောလို့တွဲဘက်တွေလည်းအများကြီးရှိတယ် तू အသုံးပြုလို့ရတဲ့တက်တွေအများကြီးရှိတယ်အသုံးချလို့ရတဲ့တက်တွေအများကြီးရှိတယ်စစ်သားတွေပေါ့နော်အဲဒါတော့မှပဲအဲသူဆိုချင်တာကဘုံက तू ရင်းရင်ရင်းလို့ရတယ်ဒီမိသားစုတွေဒီစစ်တီတွေကိုပေါ့နော်ဒါတော့မှပဲအဲ့လိုမလုပ်ဘဲနဲ့ခုနလိုချွတ်တင်ပြီးတော့အာချိတ်ဆက်တာမျိုးလမ်းမျိုးထောင်လိုက်တာမျိုးဆိုတာကတကယ်ကိုကောင်းမွန်တဲ့ရွေးချယ်မှုလို့ပြောရမှာပေါ့နော်။သူအောက်မှာရှိတဲ့လောင်းငယ်သားတွေအတွက်သူကအကောင်းဆုံးရွေးချယ်မှုလုပ်ခဲ့တယ်လို့ပြောရမှာပေါ့။ပြီးတော့နောက်တစ်ခုကညီလေးကဒီအလံပြူထောင်ချင်းရဲ့အကျိုးကျေးဇူးပေါ့နော်။ဟုတ်။အလံပြူထောင်ချင်းအကျိုးကျေးဇူးကဘာလဲဆိုတော့အလံပြူမထောင်မင်းနဲ့ခံတိုက်ခံတိုက်လို့သူ့လူနဲ့ကိုယ့်လူနဲ့စပြီးဒေါ့ဖိုက်ပေါ့နော်။ဟုတ်ဟုတ်ဟုတ်။ထွေးလုံးတက်ပုတ်ရပြီဒီဟွာဖြစ်ပြီသူသူကကိုယ့်ရဲ့နေမီချန်စီရဲဝင်လာပြီဆိုတဲ့အချိန်မှာကျွန်တော်တို့မရတော့ဘူးလုံးဝဆုတ်ရတော့မယ်ဆိုရင်လေးရင်လာပြီလေးရင်လာရင်နှစ်ဖက်သူ့လူတော်ကိုယ့်လူတော်ဆိုတာမရောက်နိုင်မခွဲတော့ဘူးမခွဲဘူးအဲ့နေရာပြစ်ဆိုအုံးဆိုပြစ်ထုတ်လိုက်ပါပဲအခုက guided တွေပိုင်းနဲ့စဉ်းစားနေတာမဟုတ်ဘူးဒီအခုဟိုပါဆိုလို့ရှိရင်အလံပြူထောင်လို့ရှိရင်သူက AC စစ်ပဲဟိုကအထက်ဌာနဆက်သွယ်လဲပဲဒီမှာဘာဖြစ်နေလဲဆိုတာဘာမှမသိရတော့မသိဘူးဟုတ်တယ်လုံးဝတင်းမောင်းချလိုက်ပြီးတော့မှကိုယ့်ကို AC လည်းလည်းလေးချပြီးတော့စကန်းနဲ့ထွက်သွားတော်လိုင်းအီယာသူကလည်းအေးစေးခေါ်သွားလို့ရှိရင်နှစ်ဖက်လူလည်းထိခိုက်မှုမရှိတော့ဘူးဒီကိစ္စနဲ့ပတ်သက်အဲ့လေးခေကောအဲဟိုဟိုဘာပေါ့သုံးခန်းငါးမှလည်းဒီတိုင်းပဲဟုတ်ဟုတ်သုံးခန်းငါးမှဟိုဆောနာတီးလိုက်တဲ့အတီလေးတခုပေါ့နော်အဲကျွန်တော်တို့ခံပြစ်ဟိုဟွာဖြစ်လို့မရဘူးဟိုလက်နဲ့ချလို့မရဘူးတဲ့ဒေါ်ဖိုက်ချိန်ကြမှာပေါ့နော်အလံပြူထောင်တာမဟုတ်ဘူးဒီတကယ်ကိုထွေလုံးတက်ဖို့တဲ့ချိန်ကြမှာကျွန်တော်တို့ဟွာဖြစ်လိုက်ပြီလက်နဲ့ချလိုက်ပြီဆိုရင်လင်းရလာတော့မှာလာတော့မှာလာတော့မှာဟိုဘက်ကိုပါသွားမခံအရှင်ပါသွားမခံဘူးမခံဘူးကိုလူကိုလည်းကျဲထုတ်လိုက်ပြစ်ထားမှလို့ကြည်လေဟိုမှာအရာကြီးရိတ်တာအဲ့ရဆုပ်ပြတ်တတ်နေအဲ့ရာကြီးရိတ်တာမှဆိုလို့ရှိရင်ညီလေးဟိုကောင်ဟာသားလုတ်ထတာယူနီဖောင်းဆိုလို့ရှိရင်တနင်္လာယူနီဖောင်းဟုတ်တယ်ဟုတ်တယ်တော့တနင်္လာဝတ်စုံအဲ့တနင်္လာဝတ်စုံအဲ့မှာလက်တလောရှိနေဖြစ်တဲ့အတွက်အဲ့ဒီရာကြီးရိတ်တာမှအရာရှိနေတယ်လို့ဒါခံမဲ့လို့ရတယ်ဟုတ်တယ်အဲ့တော့အဲ့တွန့်တူနေတယ်ဆိုတဲ့နေရာကိုပဲ तू ကကျဲတာဒီခေါင်းတော်ဆောက်သုံးမကြလေချင်းလို့ပြီးတော့မှလာပြီးတော့မှကျဲတာတမင်ကိုလှုပ်တာအဲ့အဲ့လိုယူဆရတယ်အဲ့ဒီအတွက်ဒါသူ့ဘက်အသက်ရှင်ရင်ကိုယ့်ဘက်အသက်ရှင်ရင်သူ့တစ်ဘက်အသက်ရှင်ရင်ကိုယ့်တစ်ဘက်အသက်ရှင်ရင်ဆိုတဲ့ဟာကိုတကယ်ဟုတ်ကနှစ်ဖက်ရင်ဆိုင်တိုက်နေတဲ့ခေါင်းဆောင်တွေကဒီဟာလေးကိုညှိညှိနှိုင်းနှိုင်းနဲ့သွားလို့ရှိရင်တော်နိုင်ရလည်းအမြန်ဆုံးပြီးမြောက်မှာဖြစ်သလိုနှစ်ဖက်လည်းဟုတ်တယ်မိသားစုဘဝတွေလည်းဟုတ်တယ်အသက်ရှင်မယ်လို့ဒါဒီနေရာနေပြောချင်တယ်ပေါ့နော်အဲ့တော့သူတို့ဟိုဟာဖြစ်တဲ့ဟာကလည်းဟိုဘယ်လိုပြောရမလဲဆိုတော့အေးမိသားစုဘဝတွေရောသူတို့အသုံးချခံဖြစ်နေမရောက်နိုင်အသုံးချခံဖြစ်နေမရောက်နိုင်အာနာဆက်တီမြဲနေလေမင်းတို့ဘာရအောင်ဟုတ်တယ်ဘာမှမရအောင်သူတို့အာနာမတီမြဲဝိုင်းနေလေမင်းတို့ဘာရအောင်ဘာမှမရအောင်ဒီကစစ်သားလို့ကိုရီလည်းဘာကြောင့်ထွက်လာလဲဆိုကိုရီကညီငယ်ကုန်းနဲ့တခါပြောခဲ့တယ်ဒါကိုတို့အန်အော်ဖီရှယ်ပြောခဲ့တာပါအင်းအဲ့ဖွဲ့စည်းကိုချစ်လို့ထွက်လာဟုတ်တယ်ဟုတ်တယ်ချစ်လို့ထွက်လာစစ်သားအလုံးမလုံးဝလို့ထွက်လာစစ်သားအလုံးမလုံးဝလို့ထွက်လာလုံးချင်တာစစ်သားဟုတ်တယ်အဲလုံးနေရတာကျန်တဲ့မဆိုင်တဲ့ကိစ္စတွေပေါ့နော်ပေါ်တကရတွေဟိုဘာကြီးကောက်ရုံပုံဆောင်တဲ့ခွေးလို့လို့ဘာလို့လို့အလုံးနေရတယ်ပြီးတော့ဟိုကအဲ့ကောင်အဲ့အင်ရမင်းအန်လန်ဒီနဲ့ပတ်သက်တဲ့အဟိုဟိုရမင်းနိုင်ငံကြီးလုံးနေကောအဲ့ကောင်ကယူကြီးသွားဝင်ဖမ်းဆိုလေဘာ data ချက်လက်မှမရှိလေပဲလုံးရင်လုံးနေရမှာလုံးရင်လုံးနေရမှာပဲအဲ့တော့ဒီနေရာဖွဲ့စည်းရဒီဖွဲ့စည်းရနေကိုတို့အမြန်ဆုံးထွက်တာသားလေအကောင်ဆုံးဆိုတဲ့အတွင်းနဲ့ထွက်လာခဲ့တာပေါ့နော်အဲ့တော့ဒီအဖွဲ့စည်းနဲ့နှစ်ဖက်လုံးကအဲကိုတပည့်ကိုတာမြေးတွေကိုအဲခေါင်းဆောင်တွေကကောင်းကောင်းမွန်မွန်ကြီးစုဆောင်းလျှောက်ပြီးတော့မှနှစ်ဖက်ထိခိုက်နစ်နာမှုမရှိအောင်ဟုတ်တယ်နှစ်ဖက်ထိခိုက်နစ်နာမှုမရှိတော့မှတော်နိုင်ရေးတော်လည်းအထောက်အကူပြုအောင်တောက်ကူပြုတယ်အနည်းဆုံးတော့ဘုံကဒီခုနလိုမျိုးအပေါ်ကနေအထက်ကနေမသိအောင်အခုလိုအောက်အောက်ချိန်မှာလုံနိုင်တဲ့အတွက်လက်နက်ခဲရန်တွေတဲထုတ်တဲ့အပိုင်းဟာစလုံးဝစေးလက်ရေးနဲ့ဟုတ်တယ်ဟုတ်တယ်လက်ကိုတလက်ချင်းစီစီပြီးတော့ကားဖင်ထိုးပြီးတော့ဒါခါလဲမောင်းထွက်ပြီးတော့အေးအေးဆေးဆေးလွတ်ရကြွာတဲသွားနိုင်တဲ့အချိန်တွေထိလှုပ်ဆောင်နိုင်တယ်ပေါ့နော်ဒီကခုနလိုသာအဲလည်းနဲ့ချလိုက်ပြီဆိုပြီးတော့အပေါ်ကတိသွားတာမျိုးဆိုရင်ဝိုင်းပြင်းခံရတာနဲ့ကိုယ့်အဖွဲလည်းဒီလောက်ရချင်မှရမှာပေါ့နော်အဲဒီဟာလေးတော့မြေပြင်ကနေချိတ်ဆက်ပြီးတော့မှအတိရတဲ့အတိလေးတွေကိုပြည်သူလူအားရှိအောင်လို့ပြန်ပြီးတော့မျှဝေတာဖြစ်တယ်အဲဒီတော်လိုင်းအင်အားစုရောတစ်ဖက်ကမင်းအွန်လိုင်းဘက်မှာ
เนาะบาแม้ไม่ติติสาขันได้อ่ะลูกฤก็เนาะเราเราณู่ณเพ่ลงอ่ะข้องตอนเนี่ยซินซาฉิญญิပြီးတော့มาออกก็อกုံลงอ่ะเราปิดดูดิเว้ဖြစ်ပါတယ်เนาะเฉยๆนั้นโหดิซากะซาอ้อมมาနေได้คุ้ยซวยกองนี่แหละกูคุ้ยหลุตัดมาท่าได้กองนี่ดีแหละเฉยๆนั้นโหเราดิตรุไอ้บัวอ่ะนี่ตัดเสียนเนี่ยชื่อนี่ดีโหลอญิงซาอยู่ตัวเองเนี่ยตรุก็เลยตามันปิดดูเดียวပါပဲตอนไลน์อินอาสุก็เลยเฉยๆนั้นโหอญิงซาอยู่หิงตามันปิดดูเดียวပါပဲအဲ့တော့ကျွန်တော်တို့ပြည်သူလူထုတွေထိခိုက်နစ်နာမှုမရှိအောင်ကျွန်တော်တို့ပြည်တွင်းတိုးတက်နေတဲ့ဟာတွေနှောင့်နှေးရပ်တန့်သွားမှုမရှိအောင်လို့နှစ်ဖက်ကောင်းဆောင်တွေညှိညှိနှိုင်းနှိုင်းနဲ့နော်ထားနအလံပြူထောင်ချင်းပေါ့နော်ညှိညှိနှိုင်းနှိုင်းဆိုတာမင်းလည်းငါဘာမလုပ်ငါလည်းမေးဘာလာမလုပ်နဲ့ဆိုတော့ပြောတာမဟုတ်ဘူးဖားရမယ်ဆိုတော့ပြောရမှာပြောတာမဟုတ်ဘူးလောက်တာလုံးမယ်စီးရဖီးရပေးမယ်စီးရဖီးရပေးမယ်မင်းဒီလိုလာမလားဒါပဲကောင်းမွန်တဲ့ရွေးချယ်ကွန်းပေးမယ်အသက်ရှင်နေလာမလားဘဝကိုအဆုံးတက်ပြီးတော့လာမလားဆိုတဲ့ဟာကိုနှစ်ဦးနှစ်ဖက်ရွေးချယ်ကွန်းကောင်းကောင်းနေနဲ့သွားမယ်ဆိုလို့ရှိရင်ကျွန်တော်တော်လိုင်းခီးကအများဆုံးခီးပေါင်းမယ်လို့ကျွန်တော်ဒီညပြောကြရင်လည်းအားလုံးနှုတ်ခွန်းဆက်တတ်ပါတယ်ဗျဟုတ်ကျေးဇူးပါ